Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 18ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ရတာเนาะစစ်တုံ့ပန်300ကို MNDAA ထပ်မံလွတ်ပြီးစစ်ကောင်စီနဲ့ပြန်မတော်ပဲပြည်သူ့ရည်ကွယ်ခေါ်လို့ရတိုက်တွန်းထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ MNDAA ကလွတ်ထားတဲ့စစ်တုံ့ပန်ပေါင်းက3000လောက်ရှိသွားပြီပေါ့เนาะတော်တော်လေးကိုများတဲ့အခြေအနေဖြစ်ပါတယ်เนาะအခုပြန်လွတ်တဲ့ဟာတွေဆိုရင်မိခိုတွေမျိုးသမီးတွေမဟုတ်ပါဘူးเนาะစစ်သားတွေဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ကြောက်စင်နဲ့စင့်ကိုင်နဲ့တရားဥပမာတဲ့စစ်အုပ်စုတွေတွေ့သမျှလူကိုဖမ်းဆီးပေါ်တာဆွဲနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီ channel ထဲကလူတွေအားလုံးလည်းကြားမိမယ်ထင်ပါတယ်เนาะခုရက်ပိုင်းမှာပေါ်တာဆွဲတဲ့သတင်းတွေတော်တော်လေးကိုကြည်ကြည်ပြင်းပြင်းကြားနေရတာဖြစ်ပါတယ်ခင်ဗျအဲ့တော့အားလုံးပဲသတိထားကြဖို့ကျွန်တော်ဒီကနေတိုက်တွန်းချင်ပါတယ်ဒီမှာဆိုရင်လည်းဗောနာမန္တလေးတိုင်းကြောက်စင်စင့်ကိုင်နဲ့တရားဥမျိုးနေမှာတဲ့လမ်းဆောင်လမ်းကောက်နဲ့ကြေးရွာတွေမှာစစ်အုပ်စုတွေကဒီမနက်ပိုင်းစီးနေတာတွေ့သမျှလူပေါ်တာဆွဲဖမ်းဆီးနေပြီးလူတွေရာနဲ့ချီပေါ်တာဆွဲဖမ်းဆီးခံရတယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်တဲ့အဲ့တော့တော်တော်လေးကိုခြေစီဆိုးနေတာဖြစ်ပါတယ်เนาะအဲ့သတင်းကိုတင်ဆက်ထားတယ်ခစ်တစ်ကပြီးတော့အတိုလေးတစ်ချက်ကြည့်အောင်เนาะစစ်မှုထမ်းမှုအတွက်ဆိုပြီးလူတွေရှေ့မှာတဲ့ပေါ်ပေါ်တင်တင်ပဲအဲအဲ့တော့မှပေါ်တာဆွဲဖမ်းဆီးသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခစ်တစ်ကိုပြောပါတယ်အော်ဂလာ16ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲမန္တလေးတိုင်းတရဦးမြို့နယ်ကမြို့သားမြို့ပတ်အထက်မကြီးတော့ကြေးရွာထိပ်မှာလူငယ်တွေနဲ့မြို့သားတွေကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေရဲတွေနဲ့လှဝကတွေပါပါတဲ့အဖွဲ့တွေကပေါ်ပေါ်တင်တင်ကြီးကိုလူတွေအရှိမတင်စစ်မှုထမ်းဖို့ဆိုပြီးအတင်းအကျပ်ပေါ်တာဆွဲဖမ်းဆီးသွားရမှာကဲနော်တိတိချင်းမိသားစုတွေကလိုက်ထုတ်တာတော့ပြန်လွတ်ပေးလို့မရဘူးစစ်မှုထမ်းဖို့တင်းနဲ့တက်ရမယ်ဆိုပြီးတော့ပေါ်တင်ပြောပြီးဖမ်းသွားတာဖြစ်တယ်လို့လူငယ်အယောက်ပေါင်း150ဝန်းကျင်လောက်ပါသွားပြီလို့ဖမ်းဆီးခံရတဲ့လူငယ်တဦးရဲ့မိသားစုတွေကရန်ကုန်ခစ်တက်ကိုပြောပါတယ်အလားတူမကွေးတိုင်း6မြို့နယ်ကဂွေးကျွချေးရွာအရှိတ်ကကြောက်ပတောင်းမြို့အပွားလက်မှာလေအချမ်းပစကောင်စီတက်တဲ့ရဲတွေကလူငယ်တွေနဲ့အမျိုးသားတွေကိုဆိုင်ကနေဓာတ်စီတော်ဝဲတဲ့သူဖြစ်ဖြစ်ဈေးတော်ဝဲတဲ့သူဖြစ်ဖြစ်အကုန်တားပြီးစစ်မှုထမ်းဖို့ဆိုပြီးတော့ပေါ်တာဆွဲဖမ်းဆီးသွားတယ်လို့အဲ့ဒီမှာလေလူငယ်အယောက်50လောက်ပါသွားပြီလို့ဒေသခံပြည်သူတို့ကပြောထားပါသေးတယ်လက်ရှိမှာအကြံဖက်စကောင်စီတက်ကသူတို့အတွက်စစ်သားတစ်တွေရှာလို့မရတော့တာကြောင့်စစ်မှုထမ်းကိစ္စကိုအကြောင်းပြပြီးလူငယ်တွေနဲ့မျိုးသားတွေကိုမြို့ပေါ်ရက်ကွက်တွေမှာပါပေါ်တာဆွဲဖမ်းဆီးတာတွေကဆိတ်ဆိတ်လုပ်နေတယ်လို့သိရပါတယ်ခင်ဗျာကဲဒါတော့เนาะခေတ္တကတိဆက်ထားတဲ့သတင်းပဲဖြစ်ပါတယ်ကြားတဲ့အတိုင်းပဲပေါ့เนาะတချို့တွေဆိုရင်ဈေးဝယ်သွားဆိုင်ကလေးနဲ့ဈေးဝယ်သွားတဲ့အချိန်ဆိုင်ကလေးနဲ့စီသွားထည့်တဲ့အချိန်မှာပေါ့เนาะဖမ်းဆီးခံရတယ်ပေါ့เนาะအေးကလူပြပြန်မလာလို့ဟိုမေးဒီမေးတော့မှဖမ်းဆီးခံမှန်းတိတဲ့သတင်းတွေလည်းအများကြီးကြားနေရပါပဲเนาะအဲ့တော့တရားဦးမြို့နယ်ဒီကျွန်တော်တို့ဒီရွှေမန်းသားတွေပေါ့เนาะသတိထားဖို့ကျွန်တော်ဒီကတိဆက်ပေးခြင်းဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပါတော့ရနောင်းထောင်မှပြန်လွတ်ပြီးတဲ့မြန်မာနိုင်ငံသို့ပြန်ပို့ခံရသောလူ80ကျော်ကိုစစ်တပ်ကဖမ်းဆီးပြီးစစ်မှုထမ်းခိုင်းနေတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ထိုင်းနိုင်ငံကနေဖမ်းဆီးခံရတဲ့လူတွေကိုမြန်မာနိုင်ငံပြန်ပို့တဲ့အခါမှာအလုံးကိုဖမ်းဆီးပြီးတော့ပြန်ပြီးတော့ပေါ့နော်သူတို့စစ်တပ်တွေထည့်တာပေါ့နော်မြန်မာစစ်တပ်ကအဲ့လိုမျိုးအခြေအနေတွေဖြစ်နေပါတယ်အဲ့တော့ဒါတွေလည်းသတိထားစရာဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့မြင်းချံစီမီကုံမျိုးကစစ်အုပ်စု PDF ကိုကြောက်လို့နေရာပြောင်းရွှေ့တချို့တွေထွက်ပြေးနေဆိုတဲ့သတင်းမဖြစ်ပါရင်เนาะအဲ့ဒါကတော့တော်တော်လေးကိုကောင်းတဲ့သတင်းမဖြစ်ပါတယ်မိုက်ခဲလို့ဖြစ်မယ်ထင်ပါတယ်เนาะမြင်းချက်ပဲဆိုတော့ဒီမှာကတော့တို့ဒီရေချောင်းနေနဲ့ပြေးရတယ်ဟာဗောနဒီမှာမြင်းနဲ့တိုင်းမယ်တို့တင်းမော့ဆိုတင်းမော့ပုံမပေါ့ဗောနတာယာတွေလိုက်အောင်နဲ့တင်းမော့လားမသိဘူးဗောနတာယာတွေမချိတ်ထားအနေတာမဟုတ်ဘူးဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒီဒီပဲရင်မြို့ဖြစ်ပါတယ်เนาะအားလုံးတည်ရတိုင်းပဲဒီပဲရင်မြို့မှာယနေ့မှာပေါ့เนาะဒီနေ့မှာပဲတော်တော်လေးကိုတိုက်ခိုက်နေတဲ့အခြေအနေဖြစ်ပါတယ်စစ်ကောင်စီကလည်းဘုံကျဲတာဟာအချိန်နှောင်းမြောင်းမြောင်းစွာဖြစ်နေပြီဆိုတော့ကျွန်တော်ကြားရတယ်ပေါ့เนาะယနေ့ August 18ရက်နေ့နံနက်ပိုင်း 9:00 နာရီမှနေ့လယ် 3:00 နာရီထိ Jet Fighter အပါဝင်တဲယူပို့ဆောင်ရေးယာဉ် Y-12 တိုက်ခိုက်ရေးရဟယင် Mi-35 တို့ဖြင့်ဒီပဲရင်မြို့အနီးတစ်ဝိုက်သို့လေကြောင်းတိုက်ခိုက်မှု15ချိန်ကြာမှနဲ့ပြုလုပ်ခဲ့ခြင်းဖြစ်ပါတယ်အဲ့တော့ဒီပဲရင်မြို့ကိုစစ်ကောင်စီကတော်တော်ကြီးကိုဖိနေတဲ့အခြေအနေမှာရှိပါတယ်เนาะUG ပါဝင်နိုင်ငံရေးအင်အားစုများနဲ့အမေရိကန်တွေ့ဆုံပြီးဒိုင်းရိုက်အကူအညီပေးမိဟုဂရီးပြုတဲ့ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့ UG အစိုးရအပြင်တခြားဘက်ကမြန်မာဒေါ်လာအင်အားစုတွေနဲ့အမေရိကန်ကဒီဒိုင်းရိုက်ဆွေးနွေးတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့ဘောမောရက်ကမှလည်းတော်တော်လေးကိုကြောက်လန့်နေကြတာဖြစ်ပါရဲ့နော်သူတို့ဘက်မှာတော့ဒီတရုတ်ကြီးဝန်ကြီးလာတာကိုတော်တော်ကြီးကိုသူတို့ကကြွားပြနေတာနော်ကြွားလုံးတွေထုတ်ပြပြီးတော့ဒီဒေါ်လာအင်ဘတ်ဘတ်တော်သားတွေပေါ့နော်သူတို့ကဒီဘောမောပြနေတာပေါ့နော်ဒါပေမဲ့ဒီဘက်မှာကလည်းရှင်မဟုတ်ပါဘူးเนาะဒီတော်လိုင်းရေးမှာ UNG ဖွဲ့ဆိုတဲ့မှာအမေရိကန်နဲ့စကားပြောပြီးမှအကူအညီတော့ရထားပြီပေါ့เนาะဒီဘက်မှာလည်းသူတို့ခင်းတာတက်ပို့ပြီးတော့ခင်းနိုင်နေဆိုတဲ့အနေအထားတွေကျွန်တော်တွေ့ရပါတယ်เนาะအဲ့ဒီတော့ဒီ UNG ကိုအမေရိကန်အကူအညီပေးမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောမရက်ကောက်မှာဘယ်လောက်ထိဖြစ်ပျက်နေလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြော်ဆိုးရပြီးသွားကြည့်လာเนาะအရိုင်းဝန်ကြီးဌာနရဲ့အတိုင်းပင်ခံဖြစ်သူအတိုင်းပင်ခံဖြစ်သူ ਨੇ ပြီးရင်ကျွန်တော်တို့နိုင်ငံတကာဖွံ့ဖြိုးရေးအတွက်အမေရိကန်အကူအညီပေးနေတဲ့ agency ရှိတာပေါ့ဗျာအဲ့ဒါက USAID အဲ့ဒီအဖွဲ့ကဒုတိယအုပ်ချုပ်ရေးမှုတို့ဒါ NUG အဖွဲ့နဲ့သူတွေ့ရပါဗျာသူတွေ့ကြရတယ်ပေါ့ထူးခြားတာက NUG အုပ်စုနဲ့တွေ့တယ်ပြီးတော့ကျွန်တော်တို့ KIA
KNU KMBB CNF ဒီမှာကျွန်တော်တို့ဒီညောပိုင်းအဖွဲ့တွေဖြစ်တဲ့ဒီရခိုင်လက်နက်ကိုင်အဖွဲ့ AA အပါဝင်လက်နက်ကိုင်အဖွဲ့အချို့နဲ့တွေ့တယ်လို့ဒါပြောတယ်ဗျအဲ့တော့ဒါကိုကြည့်ချင်းအပြင်အမေရိကန်အုပ်စုတွေကသူတို့ထောက်ပံ့တဲ့အုပ်စုတွေကဒီလက်ရှိဒီနာဆာကအစိုးရကိုပုံကန်နေတဲ့အဖွဲ့တွေကသူပြီးကြတွေတွေ့တယ်ပြီးကြတွေထောက်ပံ့မယ်အဲ့မှာသူတို့အနေနဲ့ဒါဒီချက်ပို့ပြီးတော့ထောက်ပံ့ပေးဖို့ထောက်ပံ့ပေးမယ်ဆိုပြီးတော့ဒီပြောဆိုမှုတွေလည်းရှိတယ်အဲ့တော့ဒါကဒီမြန်မာနိုင်ငံရဲ့အခြေအနေပေါ့ဗျာကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ရင်လည်းဒုတိယကမ္ဘာဆက်မှာဆိုရင်လည်းမြန်မာနိုင်ငံကညက်နေအောင်အခြေတော်အားရှာမှာဒါတော်တော်လေးကြိုးကြည့်ခဲ့ကြိုးကြည့်ခဲ့မှာဖြစ်ပေါ်ခဲ့တဲ့နိုင်ငံအခင်းချင်းတွေကိုအမေရိကန်အုပ်စုတွေကအဒီပေါ်မှာကောင်းကောင်းအသုံးချလိုက်တယ်အသုံးချလိုက်တဲ့နောက်ပိုင်းမှာကျွန်တော်တို့ဗမာအင်အားစုတွေပြုတ်ကွဲသွားတယ်ပြုတ်ကွဲသွားပြီးတော့ဒီပေါ်မှာတစ်ဖက်ကပံ့ပိုးမှုတွေပံ့ပိုးမှုတွေကကျွန်တော်တို့ဒီကိုကြိုးရှာမှုတွေကြောင့်အဲ့တော့သူတို့အကူအညီခင်ဗျားသိရတဲ့အတိုင်းပါဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေပွေးတဲ့အကူအညီကပြပါပဲဆေးရေးပဲဖြစ်မှာပေါ့ဒါပဲရှိတာပဲမလာလို့ဖြစ်နေပြီနော်ဒီအမေရိကန်ကဒီဆေးအုပ်စုနဲ့တွေ့ချင်ပါတယ်ဆိုတာတခါမှမကြဘူးနော်ဒီတော်လိုင်းအဖွဲ့တွေပဲတွေ့နေတာပေါ့နော်အကူအညီပေးတာလည်းအများကြီးရှိတယ်ပေါ့နော်အခုဒီမှာဟိုဝမ်ဟီလာတော့မျက်နှာတမျိုးအခုဒီအမေရိကန်ကဒီတော်လိုင်းအဖွဲ့တွေနဲ့အယူကြီးနဲ့စကားပြောတယ်ဆိုတာမျက်နှာတခါတည်းမှာကြောက်ကြီးဖြစ်သွားရောနော်ခင်ဗျအဲ့ပညာရေးနဲ့ပတ်သက်တဲ့ဒီဝန်ကြီးဌာနကိုကဏ္ဍတစ်ခုအကူအညီပေးတယ်ဆိုတော့ဒီပညာရေးရန်ရည်အဖွဲ့မျိုးတို့တက်ဖို့အတွက်အခြေခံအဆောက်အအုံတွေဖွံ့ဖြိုးဖို့အတွက်အကူအညီပေးတာစီဝိုင်းရန်ရမှာဆိုတဲ့ဒုံနီတူပဲဒီစီဝိုင်းရန်ရနဲ့ပတ်သက်တဲ့အကူအညီပေးတာလက်ရှိကဒီအမေရိကန်အုပ်စုတွေကအသူတို့ဒီတွဲဆောင်ဆွေးနွေးတဲ့အဖွဲ့တွေအားလုံးကလက်နက်ကိုင်တဲ့အဖွဲ့တွေလက်နက်ကိုင်အဖွဲ့တွေနဲ့အမေရိကန်အုပ်စုတွေကတွေ့ချင်းအားဖြင့်ဒါကဒီလက်နက်ကိုင်အဖွဲ့တွေကိုအမေရိကန်အုပ်စုတွေကစီရေးအကူအညီပေးမဲ့သဘောပဲအဲ့ဒါတော့နေဘသွားပြောတယ်နော်နေဘ၄ရက်နဲ့ဘုံကျဲတာဘုံတစ်လုံးတစ်လုံးကိုဟိုဒေါ်လာတောင်းနဲ့ချီပေးနေရတဲ့ဘုံတွေနော်အဲ့တော့လုံးရာနဲ့ချီကျဲဒီနေ့ဆိုလဲဒီဘဲမှာဘုံတွေအများကြီးကျဲလို့ပြောရပါတော့အဲ့ဒီဘုံတွေနဲ့သွားပြီးမှလူခိုင်းလေနော်ကိုဘောက်တော့ပြောလောက်အရင်ဆုံးအဲ့တော့လက်နက်ခဲနဲ့ပို့ပြီးတက်ဆင်ပေးမယ်ဗျာလက်ပို့ပြီးထောက်ပံ့ပေးမယ်ပေါ့အဲ့တော့ရှင်းပါလေဒီလက်နက်ခိုင်အဖွဲ့တွေကကျွန်တော်တို့ဒီ project စစ်စင်ပေါ့ဗျာ project စစ်စင်ငါတို့ဘဲမျိုးသိမ်းမယ်ပေါ့ငါတို့ဘဲမျိုးသိမ်းမယ်ဆိုရင်ငါတို့ project block ပေါ့ဗျာဟောဒေါ်လာတန်း50လားတန်း100လားဒီလိုပေးငါတို့တိုက်မယ်ပေါ့အဲ့ဒီသဘောနဲ့သူတို့တိုက်တာဖြစ်တယ်အဲ့တော့သူတို့ရောဗျာအောက်မှာရှိတဲ့လူတွေကိုမိုင်းတိုက်တာဟာငါတို့စစ်ကြုံဘဝလွတ်မြောက်ရေးဟာငါတို့ကဖက်ဒရယ်ဒီမိုဖက်ဒရယ်နိုင်ငံဗျာဒီမိုကရေစီနိုင်ငံစသဖြင့်ပြည်တော်တွေဗျာနိုင်ငံတော်ရေးစစ်တီတော်ရေးဆိုတဲ့နေရာမှာတက်မော်တာတွေပါတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေပါတယ်ပြည်သူစစ်တွေပါတယ်ပြီးတော့ကျွန်တော်တိုင်းပြည်ကိုချစ်တဲ့သူတွေအားလုံးကျွန်တော်တို့အားလုံးကာကွယ်ရမှာပဲအဲဟုတ်ပါပြီဒီနိုင်ငံတော်ကိုပုံကန်နေတဲ့နိုင်ငံတော်ရဲ့အခြေခံအဆောက်အအုံတွေကိုဖျက်ဆီးနေတဲ့အကြမ်းဖက်သမားတွေကိုသူတို့ထပ်ပြီးတော့စီရေးအကူနိုင်ငံတော်အခြေခံအဆောက်အအုံတွေဘသူကဖျက်ဆီးနေရလဲနော်ဘုံကျဲပြီးဖျက်ဆီးနေနင့်ပပဲရှိနော်နိုင်ငံတော်ရဲ့ပညာရေးတွေကောင်းစေချင်တယ်ဆိုရင်အပေါ့နော်ဒီဘုံကျဲတဲ့ဒီဘုံပိုးတွေတော်တော်လေးကိုထောက်ကူဖြစ်ပါတယ်ပြောချင်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီခစ်တစ်ကတင်ဆက်ထားတယ်ပေါ့နော်ဒီမြင်းကြံတောင်တာနှိုးကြီးမြို့နယ်ရဲ့အခြေအနေချက်လောက်ကြည့်လောက်နော်အဲ့မှာရှိတဲ့မြင်းကြံတောင်တာနဲ့နှိုးကြီးမြို့နယ်၃ခုစလုံးကစေကောင်စီလက်အောက်ခံနန်စီဒီယံဝန်ထမ်းတွေထွက်ပြေးကုန်ကြတဲ့အတွက်ကျန်ပစစီရန်နေရ60ရာခိုင်နှုန်းရပ်ဆိုင်းသွားပြီဖြစ်တယ်လို့မြင်းညာခိုင်အမှတ်6တရင်းရဲ့ဘိုမိုက်ခဲကရန်ကုန်ခေတ္တကိုပြောပါတယ်လက်ရှိမြင်းညာခိုင်စစ်စင်ရေးအဖြစ်ဒေါ်လာရေးတက်တွေနဲ့မဟာမိတ်ပူးပေါင်းတက်တွေကအကောင့်ထဲပေါ်နေတဲ့အချိန်မှာပဲမြင်းညာတောင်သားနဲ့နှထိုးကြီးမြို့နယ်၃ခုစလုံးကစစ်ကောင်စီလက်အောက်ခံနန်စီဒီယံဝန်ထမ်းတွေဟာအကောင်လုံးနှိပါထွက်ပြေးသွားကြတယ်ဆိုပါတယ်အဲ့ဒီအတွက်လက်ရှိမြင်းညာတောင်သားနဲ့နှထိုးကြီးမြို့နယ်၃ခုစလုံးကစစ်ကောင်စီရဲ့ရန်နေရ60ရာခိုင်နှုန်းလောက်ကတော့အကောင်လုံးရပ်ဆိုင်းသွားပြီဖြစ်လို့အဲ့ဒီမြို့နယ်၃ခုကနန်စီဒီယံဝန်ထမ်းတချို့ဆိုရင်ပုတ်ပါနဲ့ပကံညာဦးဘတ်တွေကိုထွက်ပြေးသွားတဲ့သူတွေလည်းရှိပြီးတချို့ကမြင်းညာတမ္မဏိစက်ယုံထဲမှာရှောင်တိတ်နေတာတွေရှိတဲ့အကြောင်းကိုပါဒေါ်လန်ရဲ့တပ်တွေကတီထားပြီးဖြစ်တယ်လို့မြင်းညာဘလတ်တိုက်ကမြင်းညာခရိုင်အမှတ်6တရင်းရဲ့ဘိုမိုက်ခက်ကပြောထားပါတယ်လက်ရှိမှာလေမြင်းညာတမ္မဏိစက်ယုံထဲမှာစစ်ကောင်စီတပ်ကစခန်းချနေကြပြီခုကန်စစ်အတွက်ပြင်ဆင်နေကြသလိုတောင်သားနဲ့နှထိုးကြီးမြို့နယ်မှာလေစေကောင်စီတပ်ကပြုစော့တီတွေကိုပါလက်နက်တပ်ဆင်ပေးထားပြီးမြို့ကိုအခြေတည်ပြီးတော့ခုကန်စစ်အတွက်အသေးအတန်ပြင်ဆင်နေကြသလိုမြင်းညံတောင်သားနဲ့နှထိုးကြီးမြို့နယ်၃ခုစလုံးကစစ်ကောင်စီလက်အောက်ခံနန်စီဒီယံဝန်ထမ်း60ရာခိုင်နှုန်းကတော့အကောင်လုံးထွက်ပြေးကုန်ကြပြီလို့မြင်းညံခိုင်အမှတ်6တရင်းရဲ့ဘိုမိုက်ခဲကပြောထားပါတယ်ခင်ဗျကဲမှာကျော်စိုးကြီးမှာတစ်ချက်ကြည့်ထားပါနော်တီဘောမြို့ကိုနေ့အပတွေဘလောက်ထိဘုံကျဲထားလဲဆိုတာကျွန်တော်နားထောင်ကြည့်လာပါနော်ဒီနေ့နောက်ပိုင်းမုံမိတ်နဲ့တီဘောမြို့နယ်ပြည်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေရရှိရာစစ်ကောင်စီတပ်ကနေကြောင်းပြင်းထန်သုံးပြုတိုက်ခတ်ခဲ့ပြီးတီဘောမြို့ကို၂ရက်အတွင်းဘုံလုံးရေ256လုံး256လုံးတိုက်ခတ်ခဲ့တယ်လို့သိရပါတယ်တီဘောမြို့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်လက်ခံခနရ123တက်စကန်နေရာမှာမနေ့ကဩဂတ်လ16ရက်နေ့က
တိုင်ပွဲဆက်လက်ဖြစ်ပွားနေရှိတယ်လို့ KNL ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ကတီဘောမြို့မှာအရတားပြည်သူတွေကိုဥတီပြီးဂျက်ဖိုင်တာနဲ့နှစ်ကြိမ်ဝိုင်းကြွဲထောက်ပို့လင်းနဲ့16ကြိမ်ဘုံ163လုံးကျဲချကနေ့စဉ်လာရောက်တိုက်ခိုက်ဘုံကျဲချခဲ့တယ်လို့ KNL ကဆိုပါတယ်အလားတူတက်မဟာနဲ့နဲ့မြေမိုးမင်းမြို့နဲ့ကင်းချောင်းရွာနီးတစ်ဝိုက်မှာလဲစစ်ကောင်စီတက်နဲ့တအန်းတက်မရော TNL တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကြောင်မဲမြို့နယ်ဟူးကွက်ရွာဘုံကြီးချောင်းကိုလဲစစ်ကောင်စီတက်ကကျန်းဖိုက်တာနဲ့ဖြစ်စီလာရောက်တိုက်ခိုက်ခဲ့တဲ့အပြင်ကျော်စိုးကြီးကြီးထားတယ်ဒုတိယကြိမ်ကျန်းဖိုက်တာနဲ့တစ်ကြိမ်တိုက်ခိုက်ခဲ့ပါတယ်ကဲဒါတော့ဘောမတွေတိဖို့ပေါ့နော်ဒီခါလေးကျရင်တို့တွေကသူတို့အဖအားလှုပ်တယ်မမြင်ချင်းရောင်ဆောင်နေကြပါတော့ဒီမှာဖုန်းကြောင်းရင်လည်းကျဲတယ်နော်ခုနပြောတဲ့ဒီပညာရေးကဏ္ဍအတွက်၃မှာလာပါညာပြောတာအဖအားရင်သွားပြောနော်ဘုံတစ်မြို့ထဲမှာဘုံ260နဲ့286လုံးလောက်ကျဲတယ်ဆိုတော့နည်းနည်းငွေပမာဏမဟုတ်ဘူးနော်ဟုတ်ပြီကျွန်တော်နောက်ဆုံးပါကတော့မင်းအောင်လိုင်ကပါနော်သူတို့ရဲ့သူ့နာဗိုလ်ချုပ်၃ယောက်ကိုပါနော်ယာတို့တိုးပေးလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သတင်းတွေထွက်နေတယ်ပါနော်တယောက်ကိုကာချုပ်နေရာမှာထားပြီးမှမင်းအောင်လာထွက်ပြေးမယ်ဆိုတဲ့သတင်းတွေလည်းထွက်နေတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကြုံမျိုးရပြောထားလဲဆိုတာတစ်ချက်လောက်ကြည့်ကြအောင်နော်ဒီအောင်လင်းတို့ရကိုရပိုလ်ကြီးဖြစ်သွားတယ်တခါဒီရဟိုရဲ့ညူဆိုးကပိုလ်ကြီးဖြစ်သွားတယ်ဒါပိုဆိုးကတော့ပိုလ်ကြီးရဲ့အနီးကပ်လို့ခေါ်တယ်အများတန်းသူနာအများတန်းတွေ့နေရတဲ့ဒီဟိုဒီရဟိုရဲ့ဝင်ဦးပေါ့နော်သူကလည်းပိုလ်ကြီးဖြစ်သွားတယ်ဆိုတော့ထူးကြတာပေါ့နော်အဲ့ဒီတော့ကပိုလ်ကြီးကြီးဖြစ်သွားတယ်ဆိုတော့ထူးကြပါတယ်ဆိုတော့ကျွန်တော်ကတော့အဲ့ဖြစ်သွားတဲ့ဖြစ်စဉ်ကိုကြည့်ပြီးတော့တွေးရရှိတယ်တွေးဆမိတယ်သူဘာကိုရည်ရတာလဲပေါ့နော်ဆိုတော့ကျွန်တော်တက်မတော်မှာကျွန်တော်တို့တက်မတော်မှာဒီတော်လိုက်ဖက်ချန်နေရတာခတ်မှန်းတာပေါ့နော်မင်းအောင်လိုင်ကဒီ၃ယောက်ကိုယာတို့တိုးပြီးတယောက်ကိုကာချုပ်နေရမှာထားမယ်ပြီးပြီဆိုရင် तू ကလွတ်ရှောင်မယ်ပေါ့နော်လွတ်မှာလားလို့ပြည်သူတွေကလွတ်ပေးမယ်တော့မထင်နဲ့နော်တက်မတော်မှာယာတို့အင်္ဂါစင်နေဆင်ရတဲ့ခါမှာဘုံချုပ်မှုကြီးဒုတိယဘုံချုပ်မှုကြီးပြီးလို့ရှိရင်ညစ်ကွတောင်းဝင်နံပါတ်3ကောင်းတော့ယူလိုက်လို့ဘုံချုပ်ကြီးရေရလဲဘုံချုပ်ကြီးလေရလဲဘုံချုပ်ကြီးရှင်းပြောရတာဘုံချုပ်ကြီးအဆင့်ဟာ၃ယောက်ပဲရှိရဘုဇူကြီးဆင်တော့ဆိုလိုတာညှစ်ကုတ်ကညှစ်ကုတ်ကကာဝေးစုကြီးရဲ့ကာဝေးစုလေးရဲ့အဲ့ဒါတွေကဘုဇူကြီးအဆင်တယ်ကျွန်တော်တို့တတ်မတော်မှသိထားတာအဲ့တော့ဟိုနှစ်ယောက်ကိုလည်းဘုဇူကြီးလို့ဟိုသုံးယောက်ကိုဘုဇူကြီးလို့ပြေးလိုက်တော့ဟိုသုံးယောက်လုံးဝညှစ်ကုတ်တယ်လည်းမဟုတ်ဘူးကာဝေးစုကြီးလေးရည်မဟုတ်ဘူးဆိုဘုဇူကြီးတွေဖြစ်သွားတယ်ဆိုတော့နည်းနည်းတော့ကျွန်တော်တို့ကလည်းစဉ်းစားစရာဖြစ်တာပါဘာလဲပေါ့နော်ဆိုတော့ဒါဒီလိုပြောကြရေးဆိုတဲ့အခါတချို့ပြောမယ်ဘုဇူကြီးများထုံးမှုပါတော့ဒါကဘုဇူကြီးမိုးအောင်ကရောသူတို့ကအရန်အင်ရတဲ့ပို့ထားတာအရန်ရရပို့ထားပြီးတော့တပ်မတော်ကလိုရင်ချက်ချင်းပြန်ထမ်းဆောင်တယ်လို့တော့အရန်ရရဖြစ်သွားတယ်သူတို့ကလက်ကင်တက်တယ်မရှိတော့ဆိုတော့ယာရုရကြတော့ဒုတိယဘုဇူကြီးနဲ့ဘုဇူကြီးဖြစ်သွားတာပဲအဲရှိပြီးတော့သူ့မှာလက်ကင်ကိုဘယ်ဟုတ်ထားမှလဲဆိုတော့မေကွန်ကျွန်တော်ရှိလာတယ်ဒါသူတို့တက်ကိုကင်ခိုင်းမှလားရေတက်ကိုကင်ခိုင်းမှလားကြီးတက်ကိုကင်ခိုင်းမှလားဒါမှမဟုတ်ညှစ်ကုတ်နေအောင်ကင်ခိုင်းမှလားဆိုတော့မေကွန်ပေါ့အဲ့ဒါကကျတော့စဉ်းစားရဖြစ်လာတယ်နောက်တစ်ခါဒီဘုဇူကြီးတို့ချင်းချင်းစဉ်းစားနေရနော်ပေးလိုက်တာကဘာကိုရည်ရတယ်လဲပေါ့နော်နောက်တစ်ချိန်မှဖြစ်လာမယ့်နိုင်ငံရေးအပြောင်းလဲနဲ့အတူဒီတော့လုံးကသူနဲ့တူတဘာလဲခေါ်သွားဘူးလားဒါမှမဟုတ်ဒီတော့ကိုတက်မတော်မှာထားခဲ့ခြင်းလို့လားအဲဒါမျိုးတွေးရရှိတယ်ဆိုလိုတာကဗျအဲ့တော့ကိုအဲ့တော့ထဲကတယောက်ကတက်ချုပ်တယောက်ကတက်ချုပ်သူမှဒူးချုပ်ပေါ့နောက်တယောက်ကညှိကော့အဲဒါမျိုးစသဖြင့်ထားခဲ့ခြင်းလားဒီလိုထားခဲ့ခြင်းလို့တမင်ဒီတော့ကိုအခုကလေးကဘုသူကြီးယာရုကိုတင်ပေးလိုက်တာလားစသဖြင့်မေကုံမောင်းများတော်တော့ရှိတယ်ကဲမြေတော်ရင်ဖြစ်စီကမှုသူတို့ယာရုတို့ရဲ့ကိစ္စတော့သူတို့တွေအတွက်ကတော့ကောင်းသွားတယ်ပေါ့ဗျယာရုအစင်းမြင့်သွားတယ်ပြည်သူတို့တော့မထူးကြပါဘူးပြည်သူတို့တော့မထူးကြဘူးဒါပုံမှန်ပဲဘာမှမထူးကြဘူးဟိုသူတို့ယာရုဘုဇူကြီးယာရုတိုးသွားလို့အဲတုံးအောင်လို့ဝန်သားအရနဲ့ဒိုင်းကီလုံးရွှေတွေတခါတည်းဟိုပါလက်ကုန်တယ်ရွှေတွေငွေတွေဒီလိုမျိုးဘိုးကောင်းငယ်နေပြီးကျဲချမယ်တော့မဟုတ်ဘူးလေမဖြစ်နိုင်ဘူးအဲ့တော့သေးကြတာကတော့သူတို့ယာရုတို့ကတိုးတာပဲသို့သောပြည်သူလူတွေဘာမှမထူးကြဘူးကျွန်တော်လည်းပုံနဲ့တိတ်တော့မထူးကြဘူးဒါပေမဲ့သူကျွန်တော်တို့ကသတင်းသားဖြစ်တော့တွေးတာပေါ့သူဘာလို့ချင်လို့လဲဒီတော့ကဘုဇူကြီးယာရုပြေးတာဘာလို့ချင်လို့လဲပေါ့တော့အဲ့လိုဖြစ်လာတယ်ကျဲတာသူမျက်နှာကျဲတာလက်ဖက်လျှောက်စိုးဝင်းရဲ့ fan ဖြစ်မဲ့တယ်နော်နည်းနည်းဟိုမနာလိုတဲ့ပုံစံရှိအဲ့ဒါကိုတချို့ကဆန့်ကျင်ဘက်ပြန်ပြီးဟိုစံကြယ်ပြန်ဝါရဖြစ်နေကောင်လည်းရှိသေးတယ်ဒီတော့ကိုယ်တဲ့ဘူဂျူမူကြီးမောင်လည်းကမဖြစ်မနေဘူဂျူကြီးယာရုတိုးပေးလိုက်ရပြီပေါ့ပြီးတော့လည်းဝိုင်းကြီးနဲ့တွေ့တာလည်းရုပ်ပြပဲလို့ကျွန်တော်လည်းဘာပြောမှမသိဘူးပြဟိုတေယုတ်ကအဲ့လောက်ဒီတေယုတ်ကလူကြီးညံ့မလားဗျတေယုတ်ဆိုတဲ့မျိုးကလည်းခင်ဗျတလောက်ညံ့မလားလို့ဟိုမှာအမေရိကန်နဲ့တောင်ရှင်နေတဲ့အဖွဲ့စည်းလေးဗျဒီလိုဖွဲ့စည်းကညံ့မလားလို့တလောက်ညံ့မလားပေါ့နော်မဖြစ်နိုင်ရင်ရှောက်ပြီးတော့ပြောကြတော့ဗျာဒါတော့ဆိုတော့ထောက်တော့ဆိုတော့ဒီဘူဂျူကြီးတော့ယာရုတိုးရတယ်ပေါ့နော်အဲ့တော့တိုးအောက်မှာနေရာ space ကြီးလွတ်မလားပေါ့နော်နောက်တစ်ခုအဲ့လိုတိုးရင် space လွတ်မလားပေါ့ဆိုလက်ကင်ရှိတာဆိုလို့သူရဘူကြီးရေဝင်းကလက်ကင်ရှိတယ်သူကစားအဖချုပ်စားအဖချုပ်ဆိုတော့သူကဘူကြီးဖြစ်သွားတော့သူ့ရဲ့အောက်ကစားအဖဒူးချုပ်နှစ်ယောက်ကဘူချုပ်ဆင့်နေအဲ့တော့အဲ့နှစ်ယောက်ကိုဒုတိယဘူကြီးရာတို့တင်ခြင်းလို့လားဆိုတော့မေကွန်လည်းရှိပြန်တယ်နောက်တစ်ခုကဒုတိယဘူကြီးအောင်လင်းတွေ့ဆိုသူ့မှာတက်
မရှိဘူးနော်လက်ကင်တက်မရှိဘူးသူကတော့နိုင်ငံတော်စီမံကိုဆွေကောင်းစီရအတွင်းမှုဖြစ်နေစာရီထုတ်ပြန်သူကသူ့လက်မှတ်နဲ့အဲသူပုံအောင်လင်းတွေးပေါ့ဒီလိုထုတ်ပြန်တာမျိုးရှိတယ်ဒါကဒုရက်ဘုရားကြီးညိုစောကြတော့ဘုဂျုံမူကြီးရဲ့ကြံပေးပုဂ္ဂိုလ်ကြံပေးပုဂ္ဂိုလ်ဆိုတော့ဟိုနည်းနည်းတော့ဟိုစဉ်းစားစရာတွေတော့ဖြစ်တာပေါ့စဉ်းစားရဖြစ်တာပေါ့တို့တော့ခုနပြည်သူလူထုရဲ့နေ့စဉ်ဘဝစာရေးတောက်ရေးစာရေးတောက်ရေးအဆင်ပြေဖို့နဲ့တိုက်ရိုက်ဆိုင်ပါသလားမေးမအားတော့ဆိုင်ပါဘူးဗျာအဲ့တော့ဟိုတခြားဒီမှာပြည်သူလူထုနဲ့တော့မဆိုင်ပါဘူးကျွန်တော်တို့နိုင်ငံဒီနိုင်ငံရေးသုံးသပ်ကြတဲ့သူတွေလေ့လာကြတဲ့သူတွေအချိန်ကြီးပြောင်းလို့လေ့လာတဲ့သူတွေတို့တာစဉ်းစားစရာဖြစ်ပြီးတော့ပြည်သူလူထုရဲ့နေ့စဉ်စာဝေးရေးနေရတာဘာမှတော့မဆိုင်ပါဘူးเนาะအဲ့တော့ဘုရုံမူကြီးအနေနဲ့ကတော့သူ့ရဲ့စိတ်ချရတဲ့တပည့်၃ယောက်ကိုဒါယာရုတွေဘုရုံကြီးယာရုတွေတင်ပေးလိုက်တယ်ဆိုတော့အဲ့တော့အောက်မှာလည်းကျွန်တော်ထင်တယ်သိမ့်မချသောခင်ကာလအတွင်းမှာပဲတချို့သောဘုရုံတွေကဒုတိယဘုရုံကြီးတွေဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့ကျွန်တော်တွေးကြည့်တာပေါ့เนาะတချို့သောဘုရုံတွေဒုတိယဘုရုံကြီးဖြစ်လာနိုင်တယ်တချို့သောဒီဟိုတိုင်းမှုတွေကလည်းကဆရာမှုတွေဖြစ်လာနိုင်တယ်အဲ့တော့တချို့သောလူငယ်တွေဘုံဘုံချုပ်တွေကဘုံဘုံချုပ်တွေဖြစ်လာနိုင်တယ်နောက်တစ်ခါတချို့သောအခုဆိုရင်အသက်အရွယ်အပြင်ကျွန်တော်တို့ခံမှန်းကြည့်ရအောင်ဖွဲ့ရဖွဲ့ရတရားကုန်လာအဲဒီစုစုကြီးကိုနိုင်အောင်ချလိုက်လို့ရှင်မင်းကဘာပေးမယ်ညာပေးမယ်အဲ့လိုပေးရောအာကျွန်တော်တို့ဘာနဲ့ချီတွင်းရအောင်ချမယ်ထွက်သွားတယ်ဒေသပဲထွက်သွားတယ်ဒေသပဲစသဖြင့်ပေါ့ဒါပေမဲ့ပြောချင်တာအဲ့မှာအပေးယူနေစိန်ခေါ်မှုတွေလုပ်ကြတယ်ပေါ့လုပ်ကြတယ်အဲ့တော့ပြောချင်တာဒီတက်မတော်ကလာရှိုးကိုပြန်ယူခြင်းတွေဆိုတဲ့ကိစ္စမျိုးဆိုရင်လာရှိုးမိုးကုတ်ကြောင်းပဲစသဖြင့်အဲ့တကြောကိုသူပြန်ယူခြင်းတွေဆိုရင်တမရမှာရှိတဲ့ဘုံချုပ်တွေဘုံမချုပ်လေပဲတွေသူရှင်းရှင်းလေးပဲသူစိတ်ကြိုက်ရှိတဲ့လူခေါ်တွေ့ပြီးတော့လာအောင်ခဏဆိုပြီးတိကျခေါ်တယ်တော်တော်တယောက်ချင်းတိကျချင်းပဲစကားပြောမှာအများကြီးပြောလို့မရတယောက်ချင်းပဲလာရှိုးမင်းတို့အချိန်တက်လာပေးမယ်လုံလောက်တဲ့ငွေကြီးလက်နဲ့လူသူအများအကုန်ပေးမယ်မင်းတက်လာတွင်ပြန်သိမ့်နိုင်မလားသိမ့်နိုင်ရင်မင်းကိုမင်းဘုံမချုပ်ဆိုဘုံချုပ်ရလုပ်ပေးမယ်ဘုံချုပ်ဆိုရင်တိကျဘုံချုပ်ရလုပ်ပေးမယ်ပြီးမင်းကိုတစ်ချိန်မှာတမရရဲ့ထိပ်ပိုင်း1 2 3တင်းမှာပေါင်ပေါင်ငါလုပ်ပေးမယ်အာမခံတယ်မင်းလုံမလားဒီလိုမျိုးကလေးကောင်နဲ့လောက်ခိုင်းကြည့်ခင်ဗျာတိုင်မှုတွေရောတတ်မှတ်မှုတွေထွက်လာလိမ့်မယ်ကျွန်တော်ချမယ်ဆိုရင်ကောင်းပြီဘာလို့လဲဆိုတော့ခုနကပြောတဲ့ခုနကဟုတ်လို့လားမသိနော်ဟိုမှာရမခမှာလက်နဲ့ချတဲ့ဒီခေါင်းဆောင်ဆိုရင်နော်ဟိုအင်ကြီးဖြူလေးနဲ့တမင်လက်နဲ့ချသွားနော်အဲ့မှာတိုက်နေတဲ့လူတွေတော့မှစိတ်နဲ့ကြလို့ကောကိုတမင်လက်နဲ့ချသွားတာတခြားလူတိုက်ချင်နေဆိုတာဟုတ်ဟုတ်ပါမလားမသိဘူးဟိုကင်မန်တိတ်ပေါ့နော်အပေးယူနေတော့ရင်ဘာမှမဆိုဘူးများဖြစ်တယ်အဲ့တော့အဲ့ကြိုင်အဲ့လူတွေညံကုန်ထုတ်မှာဘာလို့လဲဆိုတော့သူ့ဘဝနဲ့ရှင်လာအတူအလဲသူ့အကူပြန်ဆင်းသွားမယ်။ဟောကဘုံမူကြီးဘုံမူတွေအထူးဘုံမူကြီးတွေဟာစသဖြင့်အဲ့လူတွေကလုံးမင်းဒီဘွဲကိုမင်းရှေ့တန်းဦးဆောင်မင်းနိုင်ရင်မင်းဘာဖြစ်မင်းဘာဖြစ်မလဲဆိုစသဖြင့်အဲ့လိုပေးရမယ်။ခင်ဗျပစ်ပေးလိုက်လို့ရှိရင်အုံးဆိုခင်ဗျထွက်လာပြီးတော့စစ်သားတွေတိုက်မယ်ခိုက်မယ်ဆိုတဲ့ကောင်လေးရှေ့တန်းထွက်မယ်ဆိုတဲ့ကောင်လေးဘုံတဘုံကြီးပေါ်လာပြီးနောက်ဆုံးစစ်တပ်တွေစစ်တပ်ရဲ့စစ်တီအားစစ်တပ်တက်ကြောင်ကိုကြီးကြီးဖြစ်လာပြီးတော့တပတ်တဘုံဆိုတာခင်ဗျကလည်းပျော့စိတ်လူဖြစ်သွားပါကဲတော့ပြောပုံကတော့ကျုံမမင်းကတော့သူ့တော်မှလေရမခဒီတိုက်မှုချုပ်ပေးမယ်သွားတိုက်ပါလားဆိုသူကတိုက်ရင်တိုက်အောင်ပါဘောနော်တိုက်ရင်လည်းကောင်းပါရဲ့နော်တခါတည်းမှာလာရှူးမျိုးစာဖြစ်သွားတော့ဟာတော့ဒါကြောင့်ခုနလှုပ်လို့ရပါတယ်တက်ကလှုပ်လို့ရတယ်ဒါပေမဲ့လှုပ်ရှင်းမလှုပ်ရှင်းကျွန်တော်မဆိုင်ကဲသူကဒီလက်ရှိဘိုးချုပ်ကြီးမင်းအောင်လိုင်းကိုအားကြမခံဆိုပြီးတော့အားကြမခံပေါ့ဗျာသူလည်းအားကြမခံလို့ထားပေါ့အားကြမခံဆိုပြီးတော့မင်းတို့ဘိုးချုပ်ကြီးကတရုတ်ကပေါ်လစ်ဘျူရိုတော်တော်ကွန်မြူနတီပါတီရဲ့ပေါ်လစ်ဘျူရိုကောင်စီဝင်ဖွဲ့ဝင်ခုနကဦးရကတိတ်တိတ်ကျတအုံးနဲ့နိုင်ချိုင်းဝင်ကြီးဖြစ်တဲ့သူတွေကမင်းတို့တွေ့တယ်မလားငါတို့လည်းမင်းတို့လိုပဲကြွားဆိုပြီးတော့အားကြမခံနော်သူကလည်းရှိလာတွေ့ပြရည်အမေရိကန်နိုင်ငံချိုင်းဝင်ကြီးဌာနကနိုင်ချိုင်းဝင်ကြီးတော့မဟုတ်အတိုင်းမင်ကန်ပုံပုံလေးနဲ့အကြံပေးပုံပုံလေးနဲ့သွားတွေ့ဆိုဘယ်ရမှာပေါ့နော်အဲ့တော့တွေ့တာဟုတ်တွေ့ရမင်းတို့လည်းအဲ့တွေ့ငါတွေ့ရပေါ့ဒါပြဿနာနေရာထိုင်ခင်းပြဿနာနေရာထိုင်ခင်းကသူတို့မှလည်းနေရာထိုင်ခင်းကမရှိဘူးခန္ဓာကြီးကြီးတဲ့ဟိုနတ်တော်ကြီးတွေလည်းမရှိဘူးမရှိတဲ့ခါကျတော့ဘယ်ကဲနော်ပြောချင်တာသူ့ဥပဒေရမှာဟိုဟာဒီနန်းတော်ကြီးပုံစံပေါ့နော်ဟိုခမ်းမိုက်ထဲမှာတွေ့တာဟိုထိုင်ကုန်နေအကောင်းဆိုင်နေဒါတည်းဓမြတိုက်တာတွေဟာရေနော်သွားပြီးတော့လုံနေတယ်အဓိက resist ဒီအစည်းအဝေးမှာနော်ဒီမှာမြန်မာပြည်ဒီတော်လိုင်းအဖွဲ့ကိုထောက်ပံ့မဲ့ဟာတွေအများကြီးသဘောတူညီချက်ရတယ်ဆိုတာကျွန်တော်တို့ခုနကလည်းကျွန်တော်တင်ပြခဲ့ပြီပေါ့နော်ဒါပြီးတော့သူတို့သတင်းထဲမှာပါလာပြီဆိုကြတဲ့သူတို့တော်တော်လေးကိုဒီရဲ့အဲဒီ AUG နဲ့ဒီအမေရိကန်နဲ့တွေ့ဆုံမှုကတော်တော်လေးကိုပေါ့နော်ထူးခြားတယ်သူတို့အတွက်တော်တော်လေးကိုကြောက်စရာကောင်းတယ်ဆိုသိတာပါနော်တွေ့တယ်ဖွေရခုနအမေရိကန်ရဲ့ဆိုတော့ဒီတွေ့ဆုံမှုကနေဘာလဲရမှာလဲဆိုတော့ရှင်းပြရတော့အမေရိကန်ဘက်ကတော့ရှင်းပါတယ်အမေရိကန်ဘက်ကတော့ဒီသူတို့ရဲ့စဉ်းစားမှုစဉ်းစားနည်းကတော့ရှင်းတယ်မြန်မာဘက်ကဘယ်ခေါ်လဲအတိုက်ခံအင်အားစုတွေဒီမိုကရေစီအတိုက်ခံအင်အားစုတွေအမေရိကန် supporting ပေးမယ်လိုအပ်တဲ့ supporting ပေးမယ်ပေါ့အဲ့ဒီမှာသူတို့ကတော့ဥပဒေလို့ we need လို့အောင်လို့တော့သူကပါလက်နက်မဟုတ်တော့ဂျန်နဲ့အကူအညီပေးမယ်ဆိုတော့ခုနလည်းကြော်ဆိုးပြောနေတယ်ကဲဟို helmet ပေါ့အထုပ်လို့ပေးမယ်အင်ဂျီတွေပေးမယ်ဆက်ပြီးတော့ equipment ပြီးမယ်ဆိုရင်အပေးလက်နက်ပေါ်ကိုပေးလို့ရတယ်ပေါ့ဆိုတော့ဒါလည်းရှင်းပြရတော့ NUG ရဲ့သူ့အောက်ကလူ NUG နဲ့သူ့အောက်ကလူတွေကိုစီရေးရကူညီထောက်ပံ့လို့ဖြစ်တယ်။တော်ရကူညီထောက်ပံ့လို့ဖြစ်တယ်။ဒါနိုင်ငံတကာမှာကြေကြေလောင်ဖြစ်မှာစိုးလို့ဒါတို့ရှင်းပြရတော့အဲ့ဒီလိုခေါင်းစဉ်တက်ခဲ့ပြီမယ်။တကယ်တမ်းကျတော့ဒါလည်းရှင်းပြရတော့ဒီ American ရဲ့စ
ဆက်လက်နဲ့အကူအညီတမျိုးလိုပဲကျွန်တော်ကောက်ချက်ချအဲ့တော့ NUG ကိုသူတို့တွေ့တယ်တွေ့ပြီးတော့ NUG ရဲ့လူတွေနဲ့စကားရပြောတယ်ပြောပြီးသူတို့ကြည့်ရတော့နောက်ထပ်စစ်ပွဲတစ်ခုကိုပေါ်ဆောင်ဖို့အတွက်တခုခုတော့ဖြစ်လာနိုင်ရှိတယ်ဘာလို့လဲဆို USAID ပါလာတယ် USAID ပေါ့နော် USAID ပါလာတယ်ပါလာတယ် तू ကပတ်စံကို तू ကပဲတုံးတာများလို့ तू ကပဲဖြန့်တာများတယ်ဆိုတော့ तू ကဒီ NUG ကိုပတ်စံတစ်ခုကိုထောက်ပံ့လိမ့်မယ်လို့ယူဆတယ်ဒါမှမဟုတ်လဲစင်းရင်းစစ်ထားလာတော့ကျွန်တော်မသိဘူးဘာလို့ပြီးခဲ့တဲ့ရှမ်းပြောက်တိုက်ပွဲတွေမှာ NUG ဘယ်လောက်ဟုတ်ကဲ့ဒါတော့ကျွန်မရဲ့ဗီဒီယိုပဲဖြစ်ပါတယ်နော်အဲ့တော့တွေ့တိုင်းပဲတော်လိုင်းဖက်ချမ်းပါပေါ့နော်ဒီအမေရိကန်နဲ့အမေရိကန်ဝင်ကြီးနဲ့တွေ့ဆုံမှုဟာသူတို့ရဲ့ဘောမဖက်မှာတော်တော်လေးကိုလောင်စရာတွေဖြစ်နေဆိုတာတွေ့ရတယ်ပေါ့နော်သူတို့ဘက်ကဝမ်ကြီးနဲ့တွေ့ပြီးမှပေါ့နော်မဟုတ်မကသတင်းတွေရှောက်လွှင့်ပြီးမှသူတို့ကပျော်ကျူးနေကြတဲ့အချိန်ပေါ့နော်ဒီဘက်မှာတော့လှုပ်ဆရာရှိတာတွေလှုပ်ပြီးတော့သူတို့သတင်းအမှားတွေလည်းကျွန်တော်တို့ဖော်နိုင်ခဲ့တာကိုတွေ့ရပါတယ်နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ဒီတော်လိုင်းကြီးကဆက်ပြီးတော့သွားအောင်မှဖြစ်တယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်မကြခင်မှာလေဒီပြုံးလင်နဲ့မန်လေးကတော့တိုက်တော့မှာတေချာတော့ဖြစ်နေပြီပေါ့နော်အဲ့တော့သူတို့အဲ့ဒီအတွက်လည်းသူတို့ဒီမန်လေးတဝိုက်မှာဒီပေါ်တာဆွဲတာတွေဖိနေတာတွေတော်တော်များများလုပ်နေတွေ့ရပါတယ်နော်အဲ့တော့ကျွန်တော်ရဲ့ BB channel မှာရှိတဲ့မိသားစုတွေလည်းပေါ့နော်ဒီအသွာလာစင်ကြင်ကြပါဒီစစ်ခွေးတွေရဲ့အန်ဒီရကနေကင်းလို့ဈေးပို့ပေါ့နော်ကျွန်တော်စုစုပေါင်းတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီညဗီဒီယိုတော့ဒီလောက်ပါပဲနော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ